မြန်မာနိုင်ငံမှာမတန်ဆွမ်းကလေးတွေရဲ့ကျန်းမာရေးပညာရေးစိန်ခေါ်မှုတွေရှိနေတယ်လို့ UNICEF ရဲ့ဌာနကိုယ်စားလှယ်ကပြောပါတယ်။စာစာမော်သတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံမှာမတန်ဆွမ်းမှုဆိုင်ရာကလေးငယ်တွေဟာကျန်းမာရေးပညာရေးစားတဲ့ဝန်ဆောင်မှုတွေမှာစိန်ခေါ်မှုတွေရှိနေသင့်တယ်လို့မြန်မာနိုင်ငံရဲ့ UNICEF ဒုတိယဌာနကိုယ်စားလှယ်ကပြောပါတယ်။2016ခုနှစ်က UNICEF နဲ့လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးမတန်ဆွမ်းဆိုင်ရာစစ်တမ်းကာကွယ်မှုတွေရရှိမှုတွေကိုအခြေခံပြီးတော့နိုဝင်ဘာလ17ရက်နေ့ကပြည်နယ်လူမှုဝန်ထမ်းဦးစီးဌာနအစည်းအဝေးခမ်းမမှာပြုလုပ်တဲ့မတန်ဆွမ်းမှုအစစ်သတ်မှတ်ခြင်းနဲ့မှတ်ပုံတင်ခြင်းလုပ်ငန်းဆိုင်ရာဆရာဖြစ်တင်တဲ့မှာပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာကလေးသူငယ်တွေနဲ့မတန်ဆွမ်းမှုဆိုင်ရာစစ်တမ်းတစ်ခုလုပ်ခဲ့ပါတယ်။အဲ့ဒီစစ်တမ်းကရရှိတဲ့အခြေအနေအရဆိုရင်မြန်မာနိုင်ငံမှာမတန်ဆွမ်းတဲ့ကလေးတွေမှာအချို့ချက်လက်တွေကအရေးကြီးတဲ့အကြောင်းအရာတွေပါရှိနေတာတွေ့ရပါတယ်။မတန်ဆန်းကလေးတွေဟာတခြားကလေးတွေနဲ့ရှင်ရင်ပညာရေးကျန်းမာရေးစတဲ့ဝန်ဆောင်မှုတွေရဖို့ခက်ခဲပြီးစိန်ခေါ်မှုတွေရှိနေပါတယ်။ဆန်းကလေးငယ်တွေအတွက်အလိုကိုင်းပညာရေးကျန်းမာရေးဥပဒေအရမခွဲခြားထားပေမဲ့လည်းခွဲခြားခံရတွေကတိတိတသားပြောင်းလဲမှုတွေမတွေ့ရသေးဘူးလို့ရန်ကုန်တိုင်းဒေသကြီးမတန်ဆန်းသူများအသင်းအတော်ဝန်ရှိသူတွေကပြောပါတယ်။မတန်ဆန်းနဲ့ဆက်ဆက်တဲ့စက်တာတွေပေါ့နော်၊ဌာနတွေမှာပို့ပြီးတော့awareness ဖြစ်လာမယ်ပေါ့နော် awareness ဖြစ်လာမှာဒါတို့ရဲ့ပူပေါင်းပါဝင်မှုနဲ့အတူဒီ public ပေါ့နော်ပြည်သူတွေရဲ့အမြင်နေအဲတခြားဒီကဏ္ဍတွေကလည်းပိုပြီးတိုးတက်လာမယ်လို့မြင်နေပေါ့နော်ဒီကနေစရမယ်လို့ကျွန်တော်မြင်နေဟုတ်2014ခုနှစ်ကကောက်ခံတာနဲ့သကောင်စင်ရင်အမြန်မာနိုင်ငံမှာကလေးသင်ငယ်ဦးရေ 18.2 တန်းရှိပြီးတော့ကလေးသင်ငယ်3.35 တန်းဟာမတန်ဆန်းတာကိုတွေ့ရှိရပါတယ်။ကရင်ပြည်နယ်အတွင်းမှာတော့အမြင့်အာရုံချုပ်ရင်းသူ940ဦး၊အကျောအာရုံချုပ်ရင်းသူ962ဦး၊ညာရင်အာနယ်သူ698ဦး၊ကိုအင်းအင်းကမတန်ဆန်းသူ3562ဦး၊စုစုပေါင်းမတန်ဆန်းသူ6000နီးပါးရှိနေတယ်လို့လူမှုဝန်ထမ်းထုတ်ပြန်တဲ့သတင်းအရသိရပါတယ်။ကျွန်မဆဆာမောပါ။ဘာလို့မပြောနဲ့အဲ့ဆုံးကြမလို့